ရှင်းဆက်ရှင်မျိုးဆက်ចောင်းသားဖွဲ့ဝင်မနေမေအောင်ခေါ်မနုပဲအေးရဲ့36မြောက်မွေးနေ့ပွဲကိုတင်ငန်းကျုံမြို့နယ်ရန်ကုန်မြို့မှာရှိတဲ့သူ့ရဲ့နေအိမ်မှာကုလားစတေးရဲ့နေ့ကကျင်းပသွားခဲ့ပါတယ်. ဒီမွေးနေ့ပွဲကိုဘီဂျီသွေးကူညီပေးရေးအဖွဲ့ဝင်တွေနဲ့နိုင်ငံရေးလှုပ်ဖော်ကင်ဖက်မိတ်ဆွေတွေတက်ရောက်ခဲ့ကြပါတယ်. မနုပဲအေးအား2009ခုနှစ်အတွင်းလောင်စာစီစင်းလုံးကြစင်းရေးဆန္ဒပြပွဲတွေမှာတက်ကြွစွာလှုပ်ရှားခဲ့တာကြောင့်အစ်စိုးရရဲ့ဖန်စီချင်းခံခဲ့ရပြီးထောင်ဒဏ်12ချမှတ်ခံထားရတာပါ. ဒီမွေးနေ့ပွဲကိုဘီဂျီသွေးကူညီပေးရေးအဖွဲ့ဝင်တွေနဲ့နိုင်ငံရေးလှုပ်ဖော်ကင်ဖက်မိတ်ဆွေတွေတက်ရောက်ခဲ့ကြပါတယ်. ကျွန်တော်တို့ဒီမက်နိုပဲအေးတာမကပါတော့ကျွန်တော်တို့လက်ရှိဘီဂျီမှာလည်းဒီယုံကြည်ချက်ကြောင့်အကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးလွတ်မြောက်စေဖို့ကိုလည်းဆူတောင်းပေးခဲ့ပါသေးတယ်. ကျွန်တော်တို့ကြားသိတာအဲ့အတွက်လည်းကျွန်တော်တို့ကတော်တော်လေးကိုစိတ်မကောင်းဖြစ်မိတယ်အဲ့တော့လွတ်တာလွတ်တာဒကန်ကအနေနဲ့ဘလို့တဲ့မှာဒီယုံကြည်ချက်ကြောင့်အကျဉ်းချနေတဲ့နိုင်ငံရေးအကျဉ်းသမားတွေထဲမှာလည်းဟိုမင်းတို့မြောက်ဒေးကင်စကြားမှာလည်းစေကူသားခွင့်ဒီရခဲ့မယ်ဆိုရင်လည်းအမြန်ဆုံးအနေနဲ့စေကူသားခွင့်လည်းကျွန်တော်တို့ကရရှိခြင်းတယ်ပြီးတဲ့အခါမှာလည်းယနေ့ယခုအချိန်ကစပြီးတော့ယု
Tamari, Alum, not Tenori, Nonori, Tenori, Amanori, Alunga, Genegu, Tema, Savido, Twin Jamashi, a man zone, Lumio Bazi, Lube, Manuve, Ea, Tonza, Tonibian, Winima, Tenoni, and Georgia Maricama. A Guga, Manuve, Ea, Moya, Gentoma, Ginia, Kenya, B, Jamai, Chinile, Soin, Yade, Lutishi Yabarekmia. Genoa, Nagina, Hound Yosuro, Nube, Munima Kutela, Genoni, one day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 , Nobody else. Kudo Janorua, Subao, Mudo, Muni Lubin, Lubin like Kainabu, and one young one than a Gina Ayade, Dodo, one at a Dine Dijan Digama, Kidos in the Doma, Nobody Bawe, Nangi Jena alone, Dumna Maladi, a tutor, one is the Pinibar.